မဒီဖိုးရတဲ့ line ကိုကြည့်ရှုအပင်းနေကြရပြည်သူများအားလုံးပဲမင်္ဂလာပါရှင်ရန်ကုန်မြို့ကြီးချဲစီစဉ်ကနေတူဆူလိုက်ပါတယ်ဒီနေ့မှဆိုရင်တော့ကျွန်မရန်ကုန်မြို့ကြီးချဲဖွဲ့သားတွေကရှေတကုန်းပြားတောင်ပတ်မုတ်ဦးထောင်ပုလန်းနံမှာရှိတယ်ဒါရဲဓမာရုံကိုရောက်ရှိနေရပဲဖြစ်ပါတယ်ကျွန်မပြုလုပ်နေတဲ့အခမ်းအနားကတော့ဒုတိယရဲအုပ်လောင်းအရာရှိတင်နန်းမတ်စ15ဖွဲ့သားတွေကနေမှပူပေါင်းပြီးကျင်းပပြုလုပ်သွားမယ်ဝါဆိုတင်ကန်းကက်လူချင်းနဲ့တတမချွေမြောက်ပညာရေးချုပ်စုချင်းမွင့်ပွဲအခမ်းအနားမြင်ကွင်းကိုရိုက်ကူးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပြည်သူများရှင်ဒီတင်ဖွဲ့ကြီးအားဆိုရင်တော့ဒါနှစ်ပေါင်း30ကျော်ကြာနိုင်ငံတော်ရဲ့ကျိုးတဲ့ဘုထန်းဆောင်ပြီးရဲ့နောက်မှာဆိုရင်တော့အခုဆိုရင်ဘာသာရေးလူမှုရေးစတဲ့ကိစ္စရပ်တွေကိုဆက်ဆက်တပံတဲ့ဘုထန်းဆောင်စာနဲ့စီလုံးစာနဲ့ဆောင်ရွက်နေရပဲဖြစ်ပါတယ်ဒီနေ့မှာဆိုရင်လည်းဘာသာရေးလုပ်ငန်းတွေပရဟိတလုပ်ငန်းတွေလူမှုရေးလုပ်ငန်းတွေလှုပ်ဆောင်နေရပဲဖြစ်ပါတယ်ဆက်လက်ပြီးတော့မှဒီကနေ့ခန်းသားမြင့်ကွင်းတွေကိုကြည့်ရှုတော့လည်းဖိတ်ခေါ်ချင်ပါတယ်သမ ्या ကုမြင်တွေ့နေရတဲ့ဒုတိယရေအုပ်လောင်းရရှိတင်တဲ့အမတ်စင်15အတင်းဝင်များရဲ့ဝါဆိုသင်ငန်းကက်လူချင်းနဲ့တတမချင်းပညာရေးချွန်စုပေးပွဲကြီးကိုတော့ရှေတကုံပြားတောင်ပတ်မုံနီဦးထောင်ပိုလန်ရဲ့ဓမ္မယုံနဲ့ကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်အခမ်းအနားကိုမြန်မာနိုင်ငံအနှံပြားရှိဒုတိယရေအုပ်လောင်းရရှိတင်တဲ့အမတ်စင်15အတင်းဝင်များအသင်းဝင်မိသားစုများနဲ့2016-2019ပညာသင်နှင့်တက္ကသိုလ်ဝန်ထမ်းစာမေးပွဲတွင်ထူးချွန်စွာအောင်မြင်ခဲ့သောကျောင်းသူများတက်ရောက်ခဲ့ကြပါသည်ဒုတိယရေအုပ်လောင်းရရှိသင်တန်းမတ်စင်15အသင်းကြီးကိုတော့2017ခုနှစ်ကလေးကစတင်တည်ထောင်ခဲ့တာဖြစ်ပြီးအသင်းတည်ထောင်ခဲ့တဲ့ခုနှစ်မှစ၍အသင်းဝင်မိသားစုများအတွက်ပညာရေးချွန်စုပေးပွဲများကျင်းပခဲ့ရာယခုဆိုရင်တတမချေမြောက်တို့ရောက်ရှိခဲ့ပြီပဲဖြစ်ပါတယ်အခမ်းအနားကိုဒုတိယရေအုပ်လောင်းရရှိတဲ့အမတ်စင်15အသင်းရဲ့နိုင်ကဖြစ်သူရဲမှုချုပ်ဦးမောင်စိုးကအဖွင့်နှုတ်ခွန်းဆက်စကားပြောကြားကစတင်ခဲ့ပါတယ်ကျွန်တော်တို့ကအခုတော့ကျွန်တော်တို့ပတ်စင်နေရ83ခုနှစ်တည်းကတင်တဲ့အတူတက်ခတဲ့တငယ်ရင်းနေပါအဲ့တော့အခုဆိုကျွန်တော်အများဆုံးအဖြစ်တော့60ကျော်60ပတ်ဝန်းကျင်နေရောက်ကုန်ကြပါပြီ။အဲ့ဒီခါကျတော့ကျွန်တော်တို့ရေကျွန်တော်အသင်းကြီးဖွဲ့စည်းတာကြာပြီမဲ့တွဲဆုံဘွဲပဲမိတ်ဆုံဘွဲတွေပဲလုပ်နေတာလည်းကြာပါပြီ။အဲ့တွဲဆုံဘွဲမိတ်ဆုံဘွဲတွေကနေပြီးတော့အသက်အရွယ်လိုက်လာပြီးတော့ကျွန်တော်တို့အရွယ်အရကျွန်တော်တို့တွေကဘာသာရေးဘက်ကကူပြောင်းပြီးတော့ကောင်းမှုကုသိုလ်တွေလည်းလုပ်ကြမယ်ဆိုရည်ရွယ်ပြီးတော့မှကျွန်တော်ကောင်းမှုကုသိုလ်တွေလုပ်စတင်လုပ်ခဲ့ကြတာဖြစ်ပါတယ်။အဲ့လိုလုပ်တဲ့အခါမှာကျွန်တော်တို့ကဒီမှာနှစ်စဉ်ဆယ်နှစ်အောင်နဲ့တာသမီတွေကိုဖွံ့ဖြိုးချီးမြှင့်ရင်းနဲ့တွဲပြီးတော့ကျွန်တော်ဝါဆိုသင်ကန်းကတ်တဲ့ဟာကိုလည်းကျွန်တော်တစ်စင်လုံးဆောင်နေကြတာဖြစ်ပါတယ်ကျွန်တော်တို့ကတော့လက်သမီးတွေကိုချီးမြှင့်ပြီးတဲ့ပေးတဲ့အတွက်သူတို့တွေဒီပညာရေးအပေါ်မှာပုံမစိတ်ဝင်စားလာမယ်မပုံပြီးစူးစမ်းစဉ်ကြီးတွေပေါ်လာမယ်ပေါ့အဲ့ဒါလေးယူရခြင်းနဲ့ကျွန်တော်တို့တွေချီးမြှင့်ထောက်ပံ့တော်လုပ်တာဖြစ်ပါတယ်ကျွန်တော်တို့တွေလွန်ခဲ့တဲ့နှစ်ပေါင်း30ကျော်ပေါ့နော်အဲ့မှာတင်တဲ့အတူတက်ခတ်ကြတယ်အဲ့တော့ငွေကြေးသေးတာပေါ့သူအလုံးမနှစ်စိတ်30ပတ်ဝန်းကျင်နေများသောဖြင့်တော့30ပဲပြည့်သေးတဲ့လူတွေပေါ့တင်တဲ့အတူတက်ကြတယ်အဲ့တုန်းကကျွန်တော်တို့ပျော်ရွှင်ခဲ့တဲ့ပျော်ရွှင်မှုမျိုးကိုအခုချိန်ပြန်ဆိုတဲ့ခါမှာနှစ်30ကျော်ပြီပဲလေအဲ့ဒီပျော်ရွှင်မှုတွေပြန်လဲခံစားရတော့မှဖြစ်ပါတယ်ဒီပြည်ချင်းစုချင်းမြင့်တာနောက်တစ်ခါဝါဆိုသင်ငန်းကတ်တာအပြင်ကိုကျွန်တော်တို့ဘုရားကာမှာစောက်တဲ့ဟဲ့လားတိစောက်မှုလုပ်ငန်းတွေမှာလည်းဘာသာရေးလုပ်ငန်းတွေမှာလည်းကျွန်တော်ထည့်ဝင်လှူဒါန်းတာရှိပါတယ်ထို့သူပဲရေဘေးလီဘေးဒုက္ခဘေးတွေမှာလည်းကျွန်တော်ထည့်ဝင်လှူဒါန်းတာရှိပါတယ်နောက်တစ်ခါလူရည်ဒီမှာတောက်ရည်တန်းအခက်ခဲရှိတဲ့ကြီးရွာတွေလို့တွားပြီးတော့တောက်ရည်တန်းလူရည်လည်းကျွန်တော်လှုပ်ဆောင်နေပါတယ်ကျွန်တော်တို့15အသင်းမှာကျွန်တော်တို့လိုပြဆင်စားတွေပါတယ်လို့လက်ရှိတာဝန်ထမ်းဆောင်နေစေအရာရှိကြီးလည်းရှိပါသေးတယ်ရှိပါသေးတယ်အဲ့တော့ကျွန်တော်တို့ကတော့တပ်ဖွဲ့ကိုယူသားစူးစမ်းပြီးတော့အကောင်းဆုံးဖြစ်အောင်ကျွန်တော်စူးစမ်းဆောင်ရွက်ခဲ့တယ်လို့လက်ရှိနောင်လာနောက်ကနောင်ကြီးတော်မောင်တပ်ဖွဲ့ဝင်တွေအကုန်လုံးကလည်းယူသားနဲ့တပ်တိုင်းပြည်အတွက်နိုင်ငံအတွက်လူမျိုးအတွက်စူးစမ်းနဲ့ရွတ်ဆောင်စေခြင်းတွေဆန္ဒရှိပါတယ်အရင်နောက်မှာတော့ဒုတိယရေအုပ်လောင်းရရှိတင်တဲ့အမတ်စင်15အသင်းရဲ့ဥက္ကဋ္ဌဖြစ်သူဦးတန်းကအမတ်တရစကားကြားရောက်ချီးမြှင့်ပေးခဲ့တာကိုအခုလိုပဲမြင်တွေ့ရမှာပါဆက်လက်ပြီးတော့အခမ်းအနားမှုမှ2016-2019ခုနှစ်ပညာသင်နှစ်တွင်တက္ကသိုလ်ဝန်ထမ်းစာမေးပွဲတွင်ထူးခြားစွာအောင်မြင်ခဲ့သောအသင်းဝင်မိသားစုဝင်များထဲမှပညာရည်ချွန်းစုရရှိသူတဦးချင်းစီကိုမိတ်ဆက်ပေးခြင်းများပြုလုပ်ခဲ့ပါသည်ရဒမြာကုမြင်တွေ့နေရတာကတော့ဒုတိယရေအုပ်လောင်းရရှိတဲ့မတ်စင်15အသင်းရဲ့အသင်းနာရီကများမှစုရချောင်းသူလေးများကိုပညာရေးချွန်စုများချီးမြှင့်ပေးနေတာကိုပဲဖြစ်ပါတယ်
ညာရေးဆွမ်းဆူရရှိသူအကြောင်းသူတို့ရဲ့စကားတွေကိုလည်းအခုလိုပဲကြားသိခဲ့ရပါတယ်။ဟုတ်ပါ၄ဘာသာကုန်လို့ပါနော်။နောက်၄ဘာသာနဲ့အောင်မြင်ခဲ့တော့အเจ้าနေမှာလည်းအဲ့လိုမျိုးပေးပေးမယ်ပါ။ဒါကအဖေရဲ့လုပ်ငန်းဖြစ်တော့ပို့ပြီးတော့ပြောရပါတော့။ဖေဖေနဲ့မေမေကလည်းကိုကြီးမလို့ထင်ပါဟုတ်။သမီးကတော့ဟိုတိုးကိုက်လှုပ်ချင်တာပါနော်။ UFM မှာအခုတော့ရှောက်ထားပါအဲ့ဒါပဲဟုတ်။အခုလိုမျိုးဆက်ပြီးတော့ကျင်းပနိုင်ပါသေးလို့စတောင်းမယ်ဟုတ်။ကျေးဇူးပါနော်ဟုတ်။